အားလုံးပဲဘောလုံးချစ်ပရိသတ်များမင်္ဂလာပါခင်ဗျာမနေ့ကရှင်ပြိုင်ကစားခဲ့တဲ့ Super Sunday နောက်ဆုံးပွဲဖြစ်တဲ့ Arsenal အသင်းနဲ့ Manchester United အသင်းဟာပွဲမစခင်မှာ Arsenal ပရိသတ်တွေကအိမ်ကွင်းမှာအိတ်ခံကစားမဲ့ United fan တွေကိုလောင်ပြောင်ခဲ့တာကိုကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်။သတင်းစာရွက်တွေမှာမီဒီယာတွေမှာအင်မတန်မှကျေလောင်စွာဖြင့်ဟတ်ခဲ့တဲ့Arsenal အသင်းဖန်တွေကိုကျွန်တော်တို့မြင်တွေ့ခဲ့တာဖြစ်ပါတယ်။တကယ်ပဲ Super Sunday ကစင်ခုံမှုများစွာတကယ်ကိုပြိုင်ဆိုင်မှုများစွာနဲ့ရှင်ပြိုင်ရမယ့်အသင်းဖြစ်ခဲ့တာကိုလည်းကျွန်တော်မြင်တွေ့ရတာဖြစ်ပါတယ်။တကယ်ပဲပွဲစတင်လာတဲ့အခါမှာ United အသင်းလေးလူဆုံတက်ဆုံ Arsenal အသင်းလေးလူဆုံတက်ဆုံနဲ့ပွဲကို Emirates ကွင်းကြီးမှာရှင်ပြိုင်ကစားတဲ့အခါမှာ Arsenal အသင်းကအခန့်တဲ့ Manchester United ကိုဘယ်လိုနဲ့မှရှင်ပြိုင်နိုင်ခြင်းမရှိခဲ့တဲ့အတွက်ပွဲပြီးရလဒ်မှာတော့2-3 နဲ့ရှုံးနေခဲ့တာကိုကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်ဒီပွဲစဉ်တွေမှာကျွန်တော်တို့ပထမအသွင်းကိုကတော့ Manchester United အသင်းရဲ့နောက်ခံဖြစ်တဲ့ Martinez အုံးကိုအနေဖြင့်ပေးခဲ့တာဖြစ်ပြီးတစ်ဖက်သေး Manchester United ကတော့အမ်ဘူမူက39မိနစ်မှာပြိုင်ဖက်အသင်းကိုပြန်လေပြီးတော့ခြေပနိုင်တာကိုကျွန်တော်မြင်တွေ့ရတာဖြစ်ပါတယ်။ပွဲတင်ဆက်နေချိန်တွင်းမှာပဲဆက်လက်ပြီးတော့ဒူဂူကလှပတဲ့ Bruno Fernandes ရဲ့လှပတဲ့ပတ်ပိုးမှုအားဖြင့်ဒူဂူကမိနစ်90မှာကန်သွင်းတာကိုကျွန်တော်မြင်တွေ့ရတာဖြစ်ပါတယ်။နောက်ပိုင်းကျွန်တော်ဒေါန်ကန်ဘိုးကနေ Arsenal တင်သွင်းနေကြဖြစ်တဲ့ဒေါန်ကန်ဘိုးဘာတင်ပဲလာအမြဲတမ်းဒေါန်ကန်ဘိုးကိုပဲစောင့်စားနေတဲ့ Arsenal တင်းကတော့မိနစ်84မိနစ်မှာပြန်လေပြီးတော့ခြေပါကိုသွင်းယူတာဖြစ်ပါတယ်။ပွဲတင်ဆက်နေချိန်တွင်းမှာပဲနောက်ဆုံးမိနစ်ပိုင်းရောက်လာတဲ့အခါမှာကိုဟာက89မိနစ်မှာအနိုင်ဂိုးကို Manchester United အတွက်လှပကျွန်တော်တို့မြင်တွေ့ခဲ့တာဖြစ်ပါတယ်။တကယ်ပဲအိမ်ကွင်းမှာအာကျဲတဲ့အာအီကိုအမှောက်တိတ်လိုက်တဲ့ Manchester United ကိုဒီနေ့မှာမီဒီယာတွေမှာရောအပြင်မှာရောနိုင်ငံတကာကမ္ဘာတဝန်းလုံးမှာအောင်လံထူခဲ့တာဖြစ်ပါတယ်ကျွန်တော်တို့ချစ်ပရိသတ်များ Manchester United ကိုဆက်လက်ပြီးတော့အားပေးပြီးတော့ဒီကနေ့ Manchester United Premier League ဖလားကြီးကိုဆွတ်ခူးနိုင်မလားဆိုတာကိုစောင့်စားကြဖွယ်ရန်အတွက်အားလုံးကိုဖိတ်ခေါ်ပါတယ်အထူးကျေးဇူးတင်ပါတယ်